နိုင်ငံတကာအဆင့်မီ International School မှာသင်ကြားပြီးအင်္ဂလိပ်လိုကျွမ်းကျင်စေချင်တာကမိဘတိုင်းရဲ့အိမ်မက်ပါပဲဒါပေမဲ့အဆင့်မီ International School တွေကိုလက်လန်းမမီလို့ကိုယ့်ကလေးရဲ့အနာဂတ်ပညာရေးကိုစိတ်ပူစေရတော့မလိုတော့ပါဘူး Hysan Junior မှာနိုင်ငံတကာအသိမှတ်ပြု CEFR Level Certificate လည်းရတဲ့ 4K ကိုလည်းအမှန်တကယ်ကျွမ်းကျင်စေတဲ့ Power Up အတန်းရှိနေပါပြီ Power Up ဆိုတာကတော့နိုင်ငံတကာအသိမှတ်ပြု Cambridge Level ဖြစ်တဲ့ Status, Movers, Flyers, KED, PED စတဲ့ Level Test တစ်ဆင့်ချင်းစီအတွက်ထိထိရောက်ပြင်ဆင်ပေးထားတဲ့ class ပဲဖြစ်ပါတယ်။ Hysan Junior မှာတော့ Level တစ်ခုချင်းစီရာ 4 skills ကိုစာကြီးမဟုတ်ပဲ Project Based Learning, Fun Activity တွေနဲ့တိုးတက်အောင်လေ့ကျင့်ပေးရတဲ့အတွက်တမမီတို့ကအင်္ဂလိပ်ကိုပျော်ပျော်ရွှင်ရွှင်နဲ့လေ့လာရမှာပဲဖြစ်ပါတယ်။ကလေးက PED အထိရောက်အောင်ဖြည့်ဆို့ပြီးတဲ့အခါမှာ PED အမှတ်ပေါ်မူတည်ပြီးတော့ကျောင်းအချို့ကဝင်ခွင့်ပေးလို့ရှိပါတယ်။ဒါဟာ 4 skill ကျွမ်းကျင်မှု certificate တွေအပြင်တစ်ဆင့်အားသာချက်ပဲဖြစ်ပါတယ်။ဒါကြောင့်ကိုရင်သွေးလေး International School တက်တယ်လို့ English ကျွမ်းကျင်ပြီးနိုင်ငံတကာအသိမှတ်ပြု English Test Certificate တွေရဖို့အတွက် Hysan Junior ရဲ့ Power Up အတန်းလေးမှာအခုပဲစာရင်းပေးသွင်းလိုက်ပါ